Aloha, Joshua, they say to Makato, Shantan, don't say it. The basis is the mass is the mood that we use to learn them and say to work about it. It's the cancer little, the map of yellow barish. Tomato Maya, who is the jam low, check from Yarego, at that night, so silent low be by yet. You die a catching barish. Sooner, when my bees don't die out. เนี่ยเรื่องไทยเบบายเนี่ยได้ยังคันชิมาเลยเช่นเส้นเนื้อเป้มาปกโกเย่ไทยข้าวเจียวโซดาด้วยลูมูเย่ไทยข้าวเจียวโซดาด้วยปลาได้เย่ไทยข้าวเจียวโซดาด้วยกูอัตตันไหนไทยข้าวเจียวโซดาด้วยกูมะลูกโพสมะซึนเนื้อโพมเนี่ยได้ยังคันชิมาเลยเช่นลูกจะยาวเย่เจียวสกัดด้วยกูลุลละสอดตัวท้าก็เลยคุ้นชิดลูลุลละสอดเจียวโซเส้นเนื้อคุ้นชิมาเลยเช่นเพราะฉะนั้นเนี่ยแหละ เงินยาวส่วนหนึ่งคือมีเงินคืนชีพอะไรเช่นถ้าแฟนเสียชีวิตเลยแล้วเขาจะไปรอถ้าแฟนคืนชีพอะไรเช่นที่สิ่งกู้สาวส่วนหนึ่งที่จะไม่สามารถยิงได้ก็ไปขอว่าอะไรเช่นฮัลโหลอ๋ออารมณ์ไม่เหมือนเราใช่ไหมสงฆ์ค่ะครูดีเนี่ยจะมาเราแชร์ตัวเซ็ตที่ไปสื่อสารในจุดตัวไล่ว่าอะไรเช่น ดีนั่นแม่นะท้าวสังหารหน่วยบาลละเชียนนี่มาจะมาดูลงแบบทุกๆยี่ก็เป็นในปัจจัยบีรอยี่ดูเรื่องเมสเมสนะเชียนดูเรื่องปาร์ตี้เรื่องโอ้จะเล่าเรื่องเยอะต้องช่วยในปัจจัยบีรอดีก็เนี่ยจะมาเราชั้นตอนเราเซตที่เบสสิ่งนี้สละส่วนนี้ต้องมาเชื่อไปเลยใช่จะมาเราอย่างไรเชื่อไปโอเคยินดีจะมาเราปกุอุตส่าห์ส่วนนี้แม่ปกุเลยอุ้งเนี่ยยินดีไม่เสียใจเลยใช่ที่เพื่อนมาเราดังเนี่ยอุ้งเชื่อไปเลย โอเคว่าตัวเราเอสเอ็มเอลจีจะก้าวมาที่ตัวเองมุ่งตรงนี้เนี่ยได้ส่วนนี้เราเชื่อไปเลยใช่ที่แพร่เราอาจจะเอสเอสเอลจีมีอย่างเสียสัญญาอย่างยุ่งยากอยู่ใจมุ่งบุ้มใส่อุปเชื่อไปเลยใช่ที่แพร่เราจะมาเราต้องที่ขยายเยอะเท่าไหร่มุ่งใส่เสียงวันเชื่อไปเลยใช่ที่แพร่เราเจสต์ดรันลูกคนเลยเสียสุยก็ไปเอาสองจีเมสเสียสุปเชื่อไปเลยใช่โอเคอารมณ์เป็นไงบ้างใช่ คือดีกันเลยวะเนาะยุ่งต่อไปเนี่ยแต่พี่ๆนี่ลาไปก่อนที่กูจะเล่าเรื่องนี้ลงโชยเนี่ยปัจจัยบิดอจะมาอย่างนี้ซูนั่งเนี่ยอวยอย่างนี้ซูพูดบิดอไม่ไรบ้างไหมเช่นโอเคดีลงโชยเนี่ยปัจจัยบิดอคือเลชี่ตุยจงเนี่ยเราบาลีชี่แม่จ้าส่วนนี้บิดอว่าเช่นโอเคอารมณ์ไม่เป็นไรบ้างเช่นไม่สงครามลงโชยเนี่ยปัจจัยบิดอตุยจงเนี่ยเราลงโชยลูกเจ้าลูกชิ้นนี่นะ สมารู้ดีดูเนี่ยกูแสดงแล้วเนี่ยลงโชยอภิญญ์โอ้ดีเนี่ยลงโชยมาสมารู้ย้อนมาที่ป่าเลยแต่คือนั่นนั่นชีตแล้วตลอดค่ะตรงด้วยเนี่ยอะไรลงโชยเนี่ยประเดี๋ยวเนาะอะคือเอาไม่ยงลงโชยเอากูแสดงลงโชยปาร์ตี้ตัวยิ่งบูโดนเอาเนี่ยว่าจะว่ากว่าไอ้ผมเอาปาร์ตี้ถ้าพี่เราพิสูจน์เจอจริงเลยจะว่างใจนี่เนี่ยโอเคอารมณ์มิงลาวะ เอ็งจะนรู้ว่าเราปัจจุบันเลยสุดอ่ะคือดีเมสเซียนพิสูจน์เลยกาลามาตัวลูกชิ้นดีเมสเซียนน่ะมาปาร์เรลูเลยมีอะไรสิเลยสิเลยข้าจะรอจะนรู้ส่วนใหญ่นะว่ามาเมย์ปีเมย์นี่จ้าเลยข้าจะรอมาไอ้เมย์ยงเชี่ยวดูเมสเซียนมาปาร์เรลูเลยยาวลามะแต่เมสเซียนมาปาร์ลูยูยูตาตาสานามะมาเปียลูลาเรลูยูเลยเพื่อนไหนเนี่ยแต่ว่ามันหูสุดลูกชิ้นแต่ว่าเจ้าอุตคุกคุกพิวบีร์มา พยายามนะชาจีนเนี่ยลืมอยู่เลยเช่นไหนเนี่ยฉันว่าเราเอร่าจ้ะที่เยมูกูฉันอดีตก็มีวุ่นเส้นสายอะไรเช่นเท่ามา
ဘယ်လိုများကာကွယ်ကြမလဲဒီကိစ္စကိုဒါသေချာပေါ့ဖြစ်နိုင်ကြည်အလားလားရှိတဲ့အားလို့ကျွန်တော်အလိုမျိုးမှာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟောဆရာအနေနဲ့ဘယ်လိုများဝင်ဆွေးနွေးပါလဲရှင်ဟောလीဟောမိတဲ့ဒီလိုနဲ့ပတ်သက်မှာကျွန်တော်တို့မြန်မာနိုင်ငံရက်တက်ပေါ့နော်ဟောကျွန်တော်တို့စပ်ပြီးနေတက်ပေါ့နော်အဲ့နဲ့ပတ်သက်မှာဒီမဲယူနေနော်မဲနဲ့ပတ်သက်ပေါ့နော်ကျွန်တော်တို့အမှတ်တနေရဘူးနော်တုံယုံစိတ်ချောက်သွားနော်ဘီပူရရှိနိုင်တယ်ကျွန်တော်တို့ဒီနေ့ဒီကော့ပရေးကော်မရှယ်ဟုတ်ကျွန်တော်တို့ရရှိရပုံပြတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့တက်ခွဲရနော်ရရှိဦးစီးဖြစ်ပေါင်းတယ်နော်ကျွန်တော်ပတ်မှတ်ထားတာရှိပါတယ်အဲ့ဒါကိုကျွန်တော်တို့ဇန်နဝါရီလဆက်ပြည်နယ်တော်မှန်းဆက်ပြည်နယ်မြောက်ပိုင်းဆက်ပြည်နယ်ရှေ့ပိုင်းတို့တက်မှတ်တဲ့ရင်းရှိတယ်ကျွန်တော်ဆက်နေပြီးရင်းနော်အဲ့ဒီစီမံချက်လည်းကျွန်တော်ဆွဲထားပါပြီတက်မှတ်ရဲ့ကိုကျွန်တော်တို့တဘောကလုံးမှာရှင်းနေမှာကျွန်တော်တို့တနိုင်ငံလုံးမှာဟောစံပြပြီးလုံးမှာပေါ့နော်ဒီကောက်ပွဲလုပ်မယ်ဆိုရင်ကျွန်တော်တို့ကဒီကောက်ပွဲမတိုင်ခင်လက်ရက်လုံးမှာဟောကျွန်တော်တို့လုံးနဲ့ဆက်သွားကျွန်တော်ပြင်ပြတယ်လို့ဟောလုံးတော့ပဲဆောင်းချောင်းနေအားနဲ့ကျွန်တော်လက်တကျပူဆောင်နေမယ်ဆိုတော့နော်ကျွန်တော်လည်းရှင်းပြပါဟုတ်ကဲ့အဲ့တော့အခုကျွန်တော်နမရဦးနေနဲ့ခုနရှင်းပြတဲ့အချိန်မှာဘယ်အချက်တွေဟုတ်ကဲ့ဆက်ရှင်းလေးချင်းခုနကကျမပြောသွားတော့မဲလုံချုံရေးပေါ့နော်မဲလုံချုံရေးတို့ဆရာပြောသွားပါတယ်ဒီနေရာမှာဂျီတူရဲ့လုံချုံရေးနဲ့ကျမတို့လွတ်တော်ကုစလင်လောင်ရဲ့လုံချုံရေးအတွက်ကိုရောဘယ်လိုများစီမံထားလဲရှင်အဲ့ဒါကြတော့ကျွန်တော်ကအခုဆိုရင်အလုပ်ပြကြတဲ့အချိန်မှာဒီဘယ်ဘာလဲစီယူရဲ့ကာလပေါ့နော်ဒီစီယူကာလမှာဝါနေကြရှိပါတယ်ဥမာပါတီအားရပေါ့နော်အဲ့ဒီပါတီပြည်ကကိုယ်စီစဉ်နေတယ်ဘူးတော့တပီးပုဂ္ဂလတွေရှိတယ်ဘောနေတာရှိပါတယ်တော်တော်ကျွန်တော်တို့ကဒီချိန်မှာတော့လက်တော့ဖွဲ့ရပါတယ်ဆိုတော့ဒီကပ်ပေါ့နော်ရောက်ဝင်တယ်နော်ဖွင့်လိုက်ပြန်ရှင်ဘောနေတော့ကျွန်တော်တို့လူတွေဆောင်ပေးနေရှိတယ်အဲ့ဒီတော့ရောက်ဝင်တယ်တော့ဟာတော်စားဟာမဖြစ်တဲ့တိုင်းမဖြစ်အောင်ချောကြရတယ်ရှိတယ်ဒီပါတီဆိုတာမျိုးကပုဂ္ဂိုလ်ကြီးကအဲ့ဒါဆိုတော့ဟုတ်ကဲ့ဆရာတို့ဒီရဲဝတ်ထမ်းလက်ရှိရဲဝတ်ထမ်းနေရအယုံဝတ်နဲ့လုံချုံရေးလိုက်နေတယ်အဲ့ကျွန်တော်တောင်းပေးရပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်အဲ့တော့ပြီးခဲ့တဲ့အမ်စက်တင်ဘာလ16ရက်နေ့ကဒီ ASEAN ကနေပြီးတော့ဒီမဲနိုင်ငံရေးပါတီတွေကိုမဲဆွဲစည်းရုံးဖို့ဒီထိုင်းချုပ်နယ်မြေထဲမှာမဲဆွဲစည်းရုံးဖို့မလုပ်သေးဖို့အမျိုးညင်ငံချက်မျိုးထုတ်ပြန်ခဲ့ခွင့်ရခြင်းအဲ့ဒါရုပ်တော့ပဲနီးလာတဖြည်းဖြည်းနဲ့တော့နီးလာပဲအရေးကပဲရက်ဒီမှာအဲ့လိုမျိုးထုတ်ပြန်မှုတွေထက်ရှိအောင်လားဆိုတာသိချင်ပါတယ်ချက်ကျွန်တော်ဒီအဲ့ထုတ်ပြန်စီရဆက်ရတယ်ထုတ်ခဲ့ပါတယ်ဒီတရက်နေ့မှာကျွန်တော်ကထပ်ပြီးတော့ထုတ်ပြန်စီရဆက်တော့ထုတ်ပါတယ်ဟုတ်ကဲ့မဲဆွဲစီယုံမှုတွေပြန်ပြီးတော့လုပ်ဖို့ဆိုတော့လုပ်ဖို့ကဒီဆိုရေးအခြေအနေကြောင့်မကောင်းလာတဲ့အတွက်ကြောင့်မို့ပြန်လုပ်နိုင်တယ်ဆိုတော့ထုတ်ပြန်စီရဆက်တရက်နေ့မှာဒီလတရက်နေ့မှာပြန်ထုတ်ခဲ့ပါမဲဆွေစည်းရုံးခွေအဲ့မဲဆန္ဒနေမအောင်ထပ်ပြီးတော့ဖြစ်နိုင်လားဟာကျွန်တော်တို့ထုတ်ပြန်ခြင်းနေရာချက်ထုတ်တယ်ဆိုတာကလုံချုံရေးအနေနဲ့ကျွန်တော်တို့ဒီနေမင်းများလှုပ်ရှားနေတဲ့နေမင်းမှာတတ်နဲ့ကျွန်တော်တို့အဲကျွန်တော်တို့တပ်ဖွဲ့နဲ့ကြီးပိတ်မှုတွေဖြစ်တဲ့နေရာကိုအဓိကဥစားပေးပြီးတော့ကျွန်တော်တို့ကအဲဟိုထုတ်ပြန်ခြင်းနေရာချက်ထုတ်ရခြင်းဖြစ်ပါတယ်ဥပမာကျွန်တော်တို့ဒီမြို့တွေမှာကျွန်တော်တို့ဒီအဲကျွန်တော်တို့ထိတ်ချုံမှုအောက်မှာမရှိတဲ့နေမင်းတွေကျွန်တော်တို့ကဆွေးနွေးလာမှာဟုတ်ပါဘူးကျွန်တော်အဲ့နေမြေဒီမှာစီယုံရေးဆင်းတယ်ဆိုရင်ဥမာကြရဏတစ်ခုဖြစ်လာတယ်ဆိုရင်အဲကျွန်တော်တို့ကတစ်ဖက်နဲ့တစ်ဖက်အမြင်မာမှုတွေဖြစ်မှာဆိုလို့ပါအဲစမို့ထပ်ပြန်နေတဲ့ချက်တွေအချင်းဖြစ်ပါတယ်ဥမာကြားတစ်ခွက်ခွက်ရနေပြီးတော့အဲကျွန်တော်တို့အယောင်ဆောင်ပြီးတော့အဲဖြက်စီဖက်လို့ဖြက်စီလုပ်ပါတယ်အစိုးရဘူပန်လို့ဆိုရင်အနေနဲ့ကျွန်တော်ကထပ်ပြန်နေတဲ့ချက်ထုတ်ပြန်ဖြစ်ပါတယ်အဲ့ထပ်ပြန်နေတဲ့ချက်ကိုလည်းကျွန်တော်တို့ဒီလတရားနည်းရဆွဲနဲ့ကျွန်တော်တို့ကပြန်ပြီးတော့ပြန်ကြည့်နေချက်ပေါ့တော်တော်တက်တဲ့ဆောင်ထပ်ထုတ်ပေးပါလိမ့်မယ်။အခုလိုထုတ်ပြန်မှုတွေနဲ့ပတ်သက်ပြီးတော့ဒီကိုယ်စနေနောက်အနေနဲ့ဗာမြပြောကြချင်နေလက်ချက်ပထမထုတ်ပြန်တော့ကတော့စိတ်ကူတာပေါ့စိတ်ကူတယ်ဆိုတော့ကိုရီးယားတော့ဒီမှာနေလာတော့အလောက်မဟုတ်လေမနေနေမှာနေဆင်းနေတဲ့လူတွေများဘယ်လိုများဆက်ပြီးတော့မှဒီစီယုံရေးကိုဆင်းလို့ရမလဲဆိုတော့စိတ်ကူတာပေါ့ဒါပေမဲ့တရက်နဲ့ထုတ်ပြန်ပြီးတော့၃ရက်နဲ့ကျွန်မနောင်ချင်းကိုစီယုံရေးသွားပါတယ်သွားတဲ့ချိန်မှာတော့ဒီကျမတို့လုံချုံရင်းယူတဲ့ပုံစံလားဒါမှမဟုတ်ရွာပဲဖိလို့လာတော့မသိဘူးကျမတို့ဒီ ASEAN အဖွဲ့တွေလည်းလာပြီးတော့မှတက်လာတာကိုလည်းတွေ့မှာပါ
So ta nga do tei do suin sia mishi bo ai bon jama suin na ja lo di apai wa tei mso yin be ne khu na pha da bai nga u ma kwa yue ga bai lou daw me ma tin ma de nia ri sit phit ni de tei bai ri phit ni de soin da ha jama do ye a chi ma song sain khaw mu be lo jama myin ma de da ta phwet ta yin soa jama shan pi ne ma a mya ai ba BMF do BGF do a lo myo wa a la do be ti lo ta phwet ji ri shi ne soa le a long ti de dai me u ma ta phwet ga lo di lo myo phit be me ta phwet ye တစ်ဖက်နဲ့တစ်ဖက်နဲ့ပေါ့เนาะထိတ်တဲ့ရင်ဆိုင်မှုကြားထဲမှာကျမတို့ဒီမဲယုံပိတ်သိမ်းလိုက်ရတဲ့ခြီလာတို့ဒီမဟုတ်မဲလာပေးမဲ့ဒီသူတွေဟိုစိတ်ထဲမှာအနာတရားလေးနဲ့ဒါရောပေးရဲပါမလားဆိုတဲ့အတိုက်ပွဲပေါ်မှာတော့ကျမတို့ဆိုရင်ဒီပါတယ်ဟုတ်ကဲ့ပါအခုဟိုဒီလုံခြုံရေးနဲ့ပတ်သက်ပြီးတော့ဆရာတို့ပြည်ထောင်ကြီးကနေပြီးတော့အထူးရဲ့လေကိုခတ်အထားလေကိုကြားသိရတယ်ဆ
ဲတွေတခါပြောဘူးလားဗောနော်ရင်းမှုရုပ်တွေကတက်ချင်းဒီပါမယ်ဒီဂျူတွေပါမယ်ဒီဂျူစစ်တွေပါမယ်သူတို့တွေပါတယ်လို့သိရပါတယ်ဆရာအဲ့ဒါလေးရှင်းပြပေးပါဦးဆရာဆောတော့ပြောတယ်ဗောနော်ကျွန်တော်အထူးရှင်းရတော့အကတ်တတ်တာတော့ဘယ်18လေးဆောဆောချာပါဟုတ်ကဲ့ဟုတ်ကဲ့ဒီတော့ဆောဆောဒီသားခံစားပြီးနော်ပညာရှင်ချင်းတော့အရေးဆုံးကျန်တော့အောင်နော်ဆက်ပါတော့ဟုတ်ကဲ့ဆရာဟိုသိချင်တာကလေသူကအထူးရဲနဲ့ပတ်သက်ပြီးတော့ဆရာတို့အနေနဲ့ပြည်ထရေးအနေနဲ့အဲဘယ်လောက်ထိအာမခံနိုင်လဲဆိုတော့သိချင်တယ်ဆရာဟောအဲ့တော့အထူးရဲနဲ့ပတ်သက်ပြီးမှနော်ဟုတ်ဒီလေးတပ်ဖွဲ့ဆိုတော့လေကျုပ်လည်းဆရာပါနော်ဘာဖြစ်စမ်းလိုက်ပါလဲအဲ့ဒီအပြင်အထူးရဲနဲ့ပတ်သက်ပြီးမှကြီးကြနော်ညနာရက်တက်ထားတဲ့ဇုတ်ကနေနော်အထူးရဲတွေလိုက်လာဆောင်ရမယ်ကျုံဆက်လက်ချက်ဆိုတာထုတ်တယ်အဲ့ဒါလည်းပြန်ဟုတ်ကဲ့အာဒီ CSO အနေနဲ့အခုလိုမျိုးဒီထဲရက်နေပြီအထူးရဲဖွက်တဲ့အပေါ်ဘယ်လိုမြင်လဲရှင့်ဟုတ်ကဲ့ကျွန်တော်တို့ကြားရတဲ့လောက်ကဒီရှမ်းပြည်နယ်တစ်ခုလုံးမှာမဲရုံပေါင်းက3000လောက်ရှိတယ်3000လောက်ရှိတဲ့ခါကျတော့အထူးရဲခန့်အပ်တာလည်းလူ3000လောက်ဖြစ်နေတော့တယုံတယောက်ဆိုရပုံစံဖြစ်နေတယ်။နောက်အဲ့ဒါလေးကိုလည်းလုံခြုံရေးတကယ်လုံနိုင်ပါမလားဆိုတာမေးချင်တယ်နော်။နောက်ထပ်မေးခွန်းတစ်ခုကပါလဲဆိုလို့ချင်းအဲခုနကလည်းရေမူကြီးကဟိုကျွန်တော်မေးတဲ့မေးခွန်းကဟိုတိုက်တဲ့ဟိုတော့မဖြစ်ဘူးဖြစ်သွားတယ်။အဲ့ဒါပါလဲဆိုတော့ခုနမဲပေးခွင့်မရှိတဲ့လူတွေညာအဲ့လိုမျိုးဖြစ်လာခဲ့ရင်ခုနပြောတဲ့လုံခြုံရေးတလောက်နည်းနည်းလေးနဲ့ဖြစ်နိုင်ပါမလားဆိုတဲ့ဟာမျိုးပို့ပြီးရောက်ရက်ခတ်သွားမယ်အဲ့ဒါတစ်ခု။နောက်တစ်ခုကအခုဒီမောင်မေမျိုးနဲ့ကဒူးကြီးဒေတာမှာဆိုလို့ရှိရင်အဲ့ဒီမှာ RCSS ရှိ PNNO ရှိတယ် PNO လည်းတွားတယ်တွားတယ်အဲ့လိုဒေတာမဲဆန္ဒနယ်မြေတွေမှာများဥမာခုနဆရာပြောတဲ့ဂျာလူတရားရောက်ဘယ်သူမှလည်းမသိဘူးတခုခုလောက်သွားမယ်တနတ်တော့ကင်လာမယ်ဒီမျိုးဖြစ်လာခဲ့တယ်ဆိုလို့ရှိရင်ရွာသားတွေကတကယ်ကြောက်နေရတာဖြစ်တယ်ဒီဒေတာတွေမှာဘယ်သူလုံးဝမှလည်းမသိဘူးလေဟုတ်ကဲ့အဲ့လိုမျိုးအဲ့ဒါမျိုးဆိုရင်ဘယ်လိုမျိုးများလောက်ကြမလဲဆိုတဲ့ဟာလေးလေဟုတ်ကဲ့ရှင်းရှင်းလင်းလင်းသိချင်တယ်ကျွန်တော်တော့ဟုတ်ကဲ့ဆရာအဲ့တော့ခုနကဟိုကဦးအောင်စီမိသားကလေးဆရာပြန်ပြီးပြန်ပေးပါဦးဆရာအဲ့တော့ဆောဆောကပြောတယ်ဗျာနော်ကျွန်တော်တို့ရှင်းပြပါလေနော်တချို့ဒီလဲပတ်ဖြစ်တဲ့နေရာရှိပါတယ်နော်ဆက်တာလည်းနော်ဆက်ပြီးပြောပါမယ်အဲ့တော့ကျွန်တော်တို့ကဟိုပေါ်တော့အလုံးအချူရဲကိုဆရာတို့ကရှင်းပြနေတဲ့ခုလုံးမှာဘယ်ရောက်ပါ3430ကျော်ရှိတယ်ဗျာတော့တေယုံကိုတဦးနှုတ်နဲ့3430ကျော်ကျွန်တော်เนาะအဲ့ဒါကြောင့်ဖြစ်ပါတယ်အဲ့တော့သောသောပြောတဲ့မောက်မယ်ကဒူးကြီးပါညာဒေတာမဟာဒါလုံခြုံရေးနေထိုင်ရတမျိုးဖြစ်တယ်ဆိုတော့ကျွန်တော်ပြောပါပါတယ်အဲ့မှာကြားလို့ရှိရင်လည်းကျွန်တော်တို့လိုအပ်လို့ရှိရင်ကျွန်တော်တို့အထူးရဲ့အပြင်เนาะဇာတိရပ်ပါရှိပါတယ်သောသောเนาะအဲ့မှာကျွန်တော်တို့ဒေတာကတန်ဒီရဲ့ရှိတယ်လိုအပ်လို့ရှိရင်အဲ့ဒါဆိုဟိုဆရာအထူးရဲ့မဟုတ်ဘူးဒီထဲရင်းရဲ့အထူးရဲ့မဟုတ်ဘူးဒီရမရဖရဲ့ဟိုအုပ်ချုပ်ရေးမှုတွေပါအကုန်လုံးပါတယ်ဆိုတော့ဒီပေါ်ပါတယ်တော်ပူပေါင်းပြီးမှကျွန်တော်တို့ပေါ့နော်ဒီဘုတ်ပြည်ရရရှိလို့ကျွန်တော်တို့စီမံဆောင်တော့မှဖြစ်ပါတယ်အဲ့တော့ပူပေါင်းမှုအပေါ်တော့နောက်မြောက်အနေနဲ့ဘယ်လိုမြင်လဲချက်ပူပေါင်းလာတော့အဲ့ပေါ်မှာတော့မမြင်ဘူးတခုစိုးရင်ပြီးတာဥမာအထူးရဲတွေရဲ့တာဝန်ယူမှုတာပုံခံမှုတခုခုကိုဒီလိုမျိုးရှင်းလင်းပြသထားတာကျွန်တော်မဖတ်မိဘူးလို့ထင်ပါတယ်။ဥပမာဒီအထူးရဲတွေတလောက်ထားထားတယ်။အဲ့ထားထားတဲ့ဥယျာဉ်ပေါ်မှာသူတို့ရဲ့လုပ်ပိုင်ခွင့်ဒါမှမဟုတ်ရင်လည်းသူတို့ရဲ့တာဝန်ယူမှုတာဝန်ခွခံမှုအပိုင်းပေါ့။နောက်တစ်ခုကသူတို့ကျွန်မကြားသိရတာလေ့ကျင့်ပေးတဲ့အချိန်ကာလအပိုင်းခြားနဲ့ဒီလဆာပတ်ပုံမှုအပေါ်မှာလည်းနည်းနည်းမေးခွန်းထုတ်စရာရှိတာပေါ့။ဒါလောက်လေးနဲ့သူတို့ကျွန်မတို့ဟို
ใช่ไหนบ้างใช่ไหนบ้างมั้งล่ะเราที่จะมาดูอ่ะยังจีไหนมาเลยส่วนไหนบอกมาเราจะมาเราใส่ถมารมีเช่นเอาไว้ใช่โอเคแล้วจะมาดูอ่ะคือแล้วที่สักแม่วันวันนี้ที่เบสซีเซ่ปัตมาไปจะมาดูที่มาขนาดเราเองยันเอาไว้ใช่ขนาดเราเองยันเอาไว้แล้วจะมาดูที่มาว่าโปรเจกต์ทูบีดูเรียว่ายูกับเบเนเปตตาบีเปล่าที่ใส่ปูจ่าอะไรปารีเลโกจะเนียร์จะลงยูเช่นเนียร์จะลงยูตั้งใจจะเช่าเราทำเดียวใช่ โอเคป่ะ ดีคือจะน้อยวิ่งก็เว้ยมาซะจะน้อยลงชมวิวยาพวกเราที่อามาขันไม่ได้มาเลยดีตาเวนจ้าในเรื่องยูนิฟอร์มเวทอะไรปกติเหรอเราที่จะน้อยก็กลัวไปมาเลยตัวโลกูไหนอ๋อมันเอาเชื่อโลเบอร์เพื่อจีอันนี้เรามาอามาขันไม่ได้มาเลยจะน้อยวิ่งก็เว้ยนิดได้ซะเนาะจะน้อยเทไรได้เมสเซนี่เล่นขันอันไหนละมาขันอันไหนละเมสเซนเทวีโรเช่เปลี่ยนแล้วชอบบ้างละ ตายวะเนาะอะไรอย่าซาซูยิงเนี่ยนัทเอาสังอาอยู่กับเวทเพื่อนลามะซูยิงมูบอเนาะซูยิงมูนี่เนี่ยจ้าเรากูจ้าเราอยู่มานี่เลยได้ไหมที่เมย์ไปปั่นขึ้นนี่เนี่ยซูยิงมูนี่เนี่ยจ้าเรากูนี่เนี่ยจ้าเราไม่ใช่วะเนาะกูว่าเราอยู่มานี่เลยสุลุลละละไปดูเพื่อนเมย์ไปปั่นขึ้นสิเลย มารู้นี่เนี่ยจ้าเราเลยสู้ยังนี่ได้จ้าเด็กๆเด็กๆบ่เนาะดีเจลมาชินี่เลยคุณเลชิมาบ่เนาะสิบชนิดเลยจ้าเลยไอเนี่ยมาชินี่เลยพี่ดูรูทุกตัวนี่เนี่ยจ้าเราสู้ยังมุ่งชีเลยบ่เลยตัวนี้จ้าเราเรามีเมย์ไปพูดยาตัวส่วนตัวนี่เนี่ยเลยสู้ยังนี่มาเบ้ตัวนี่เนี่ยเราสู้ยังนี่ไม่รู้เลยจะมาเทมี่บ้าเลยยี่กับเว่มาไปเข้ามาลงช่วงนี้เนี่ยปัตตาวีรอดี อ่ะที่แพทย์จีโนรู้ติดได้มาจงเนี่ยเราดีไม่ใส่เชี่ยวยี่ตัวอะไรเชี่ยมาบ่ที่เจ็ดตลุกช้ามือหรือเลชี่เนี่ยเจ้าจะดีว่าได้เรียนนี่เนี่ยหาเทคนิคมือหรือชี่เนี่ยได้เจ้าโนรู้ตัวไม่อภัยเรียนนี่เนี่ยเลยอ่ะแพทย์ก็อาจารย์เนี่ยน่าทำวิโยตัวผู้มันตัวผู้ชิ้นเชียงนี่ได้เจ้าหนึ่งวิโยชี่เนี่ยเลยบ่เนาะยี่ก็เป็นนี่ยาวอินโดเลยอ่ะที่ลงช่วงยี่ไปเราดีมิวด้วยเนี่ยเซวิโยเป็นนามมันชี้เราไปไม่ดีอภิม
想家了，你给我的蛋，你比如你太太，你就叫你比得上呀。没想到你嘛，没来太不对，我们来也叫路就能加开了呢。哎，路没有，这个男人媳妇了，路阿达不呢？今天在这边了，所以看到你也彻底扒的不呢？我是来弄你来扒的不？哎，不嘛哦，不路没有，所以你叫我先。哎，不嘛不路没呢，先不路这边了。孙女家房子，啊，这样你别上来没事。好。这都弄完了，这大部分是什么？啥子啊？这个标准的，你还记得吗？我们来讲讲这里家吧，喏，这个这都弄完了，我南坡地的皮带队，喏，这里面有收银讲讲的西昂，喏，三点钟就能弄，对吧？啥子就能把这坡地里面的米来收回去嘛，喏。这些没人关心，没人关心嘛。有的不来的，人家那边嘛啦，我乱乱乱乱搞弄，这边西边的，这边江城，这边都县城嘛，这边都来，出来帮忙批发的。OK， 哦，CSO 叫商品卖出来，白马不能有商品卖的。有啥用帮忙呢？啊，就是，这那路 CSO 也都跑到帮忙了，你别在那里问发布台，这那路啊，就是不一的，是嘛？哎喽，把你到对呀来着咯。这那阴天嘛，你跟上呢 ？OK。今天嘛，路我打多来开车了。哎喽，这就你阿里嘛，办呢，办地呢，真呢嘛，过些你阿里去的开车了。哎，你阿里不要嘛，路基阿里没拿嘞，别把地有别太阳没出来哈的。有阿里嘛，今天去叫你阿罗嘛，有阿达里出来。哎喽，都路没山那边阿没哈，六月出来哈嘞，都路啊，包括我们阿们六。哎，你个宝马家来开车了，五宝马，这就开车了，五宝马，这就得地啊，比都市的别得开车来开车了，他。爷爷，奥特曼没修，没修完呢。大爷，刚买奥马西的看见了。爷爷奶奶离开啥了？老路偏方了啦。OK。跟到阿拉里面去了。OK。啊，想没了，我想不了没有。偏方了嘛？偏方了，我想你呢，哇！现在没偏方，你就不要没办法。阿拉讲恁那皮要都开得热，喏，不过嘞，年年年太阳嘛，喏，所以话，我都明白嘞。比如说啦，咱们单一市场上就是。
ကောင်းမှာမရှိပါဘူး။ဒါတော့လေရဲနေရတဲ့ဒီပြည့်စစ်လေဆိုတာအများအားဖြစ်ပေပဲလို့ရတာကိစ္စအများရှိပါတယ်။နော်အဲ့တော့တန်တန်တော့ကျွန်တော်စောစောအတင်ကြားပြလို့လေအလုံးအစင်ကြီးချုံးနေအောင်တော့ကျွန်တော်တို့နော်ကြိုးစားရမှာကျွန်တော်ဆက်ပြီးတော့မှာနော်ဒီနေ့ဒီမှာနော်။ဟုတ်ကဲ့။အဲ့တော့နောက်ပြောလို့မျိုးပဲဟွာဒါဦးစိတ်ဦးတို့ကိုယ်စနေနောက်ကလာပြီးတော့ဆရာတို့နေနေတဲ့မှာမဲဆွေစီယုံမဲပြီးတော့အမှဟောပြောမယ်ဆိုရင်ဆရာတို့အနေနဲ့ဘယ်လိုမျိုးအမှခံချက်ရှိလဲဆိုတော့ကျွန်တော်အနေနဲ့ဆိုလိုချင်တာဒီလွတ်လွတ်လပ်လပ်ပြောဆိုစီယုံခွင့်ရှိပါတယ်။မဲပေးတဲ့အချိန်မှာလည်းလွတ်လွတ်လပ်လပ်ကိုယ်သဘောဆန္ဒအတိုင်းမဲပေးပိုင်ခွင့်ရှိပါတယ်။ဒါမှမဟုတ်ကျွန်တော်နေနေဒီမှာကျွန်တော်တို့နေတဲ့ခါရီကတော့ကြိုတောင်ကြမှာကျွန်တော်နေကြတာအတကနေနေစမိုးရေးဆိုပြီးတော့အဲ့နေနေစမိုးရေးကိုတော့အကြောင်းပြုပြီးတော့အကြောင်းပြပြီးတော့အဲကျွန်တော်တို့ဒီတက်ဖွဲ့ရှိအောင်နေနေစမိုးမလုပ်ဖို့ပေါ့နော်အမှန်တကစစ်ကြောင်းတွေမထိုးဘူးအဲ့လိုဆိုရင်ကျွန်တော်တို့ဒီလုံချုံရေးနဲ့ပတ်သက်လို့တိုက်ပွဲတွေလည်းဖြစ်စရာအကြောင်းမရှိဘူးဒီစီယုံရေးဆင်းမှုကာလမှာမှအဲတက်တရားပို့ပြီးတော့နေနေစမိုးရေးကိုအကြောင်းပြတော့လှုပ်ရှားမှုပုံများလာလို့အဲကျွန်တော်တို့လိုက်ရှာပြီးတော့အဲတိုက်နေလို့ပေါ့တိုက်ပွဲတွေခြေရချင်းဖြစ်တိုက်ပွဲဖြစ်လို့နေပြီးလုံချုံရေးမရှိဘူးဒါကြောင့်မလို့ပြိပင်ထားရဲဘယ်တော့ကြောင့်ပြိပင်ထားဒီနောက်ပိုင်းကျတော့ဒီတိုက်ရလှုပ်ရှားမှုပုံမှန်မှုတည်တယ်အမှန်ဆိုရင်ကျွန်တော်တို့ဒီပါတီတွေနေနေရောဒီ PU တွေနေနေရောမှန်ကတတ်ကိုသူကတောင်းဆိုရမှာဖြစ်ပါတယ်အဲဒီတတ်တွေကျွန်တော်လှုပ်ရှားမှုမလုပ်ဖို့ပေါ့ဒီနကိုအတိုင်းဟိုကိုတတ်ဒီမှာနေဖို့အရင်အတိုင်းပဲဟိုကလှုပ်ဖို့ဟုတ်ကဲ့မှန်ကအဓိကနေဒီဒီရတော့ရတယ်တက်တော့အဓိကကြပါတယ်လူချိုးရေးနဲ့ပတ်သက်လို့ဟုတ်ကဲ့ပါဟိုအခုဘုံဘူးဆိုင်ကိုပြောရတာကိုတော့တော့မြဦးနေနဲ့ဘယ်လိုမျိုးတုံ့တက်ပြပါလဲရှင့်ဒီပေါ့သူပြောသလိုဆိုပါတီယာတက်ကိုကိုလည်းပါတီယာနေနဲ့တက်ကိုကဟိုဘယ်လိုပြောမလဲသူတို့ကိုကိုယ်ဘလောက်အာမခံလဲဆိုတက်နဲ့ပဲဆိုင်တယ်လို့ပြောချင်တာတက်ဆိုတဲ့နေရာမှာတော့ဒီကျွန်တော်ဆိုလိုချင်တာတော့တက်မတော့ဟုတ်ကဲ့အစိုးရတက်မတော့လို့ဆိုလိုချင်တာဖြစ်မယ်ဖြစ်မှာပါဒီနေရာမှာနောက်တစ်ချက်ထပ်ပြောချင်တာကဟုတ်ပါတယ်ပါတီယာနေနဲ့ဘလောက်ထိပြောခွင့်ရှိတယ်လဲဆိုတော့မှာကျွန်မချက်တော့ပြောကြည့်မယ်။ဥမာတက်အခုဆိုတာ RCSS ဆိုရင်ကျွန်တော်တို့သွားတဲ့နောက်ကျင်းသွားတဲ့နေ့တော့3ရက်နေ့ဆိုတာတို့လက်မှတ်ထိုးမယ်မထိုးဘူးဆိုတာလည်းမသိရသေးဘူး။အခုတော့ကျွန်မတို့သိပြီးပြီ။တို့က15ရက်နေ့ထိုးပါမယ်ဆိုတော့နေနေချားနေရတယ်။ဟုတ်ပြီ။နောက်ထပ်အခုဖြစ်နေတဲ့ဒီ SSB အနေနဲ့ကောသူကတော့မထိုးသေးဘူးအားလုံး all inclusive မှာထုံးမယ်ဆိုတော့ကကျမတို့လွတ်တော်ကိုယ်စားလှယ်လောင်းအနေနဲ့ရောပါတီအနေနဲ့ရောနေမြေတနေမျိုးသွားမယ်ခဲ့ဆိုလို့ရှိရင်ကျမတို့ကရှိသမျှအဖွဲ့ပေါင်းစုံလက်နက်ကင်အားလုံးနဲ့ကိုရီးယားထိတွေ့ရမှာပဲဆဲပဲအဲထိတွေ့တဲ့နေရာမှာကဲ RCS နဲ့တော့တို့ကိလွတ်ခွင့်ပေးမယ်စက်ခွန်တင်နဲ့ဟုတ်ပြီနော်အဲ့ဆို SSPB အနေနဲ့ကောကျမတို့ထိတွေ့ရင်အဲ့ဒီကိလွတ်ခွင့်ပါရမလားမရလားကျမလည်းညှိမလားဟုတ်ကဲ့အဲ့လိုမျိုးတွေပေါ့အဲ့ဆိုဒါလေးကမေးခွန်းထုတ်เสียဖြစ်လာပြီလေကျမတို့လည်းမထိတွေ့လို့လည်းမရအောင်ဟုတ်ကဲ့โอเคเออคือว่าตอนนั้นเนี่ยอุจจาระโหลไปโปรเจกต์เนี่ยเสร็จไปแล้วเสร็จไปแล้วဖြည့်ဆွတ်ဆွေးနွေးလို့ရပါတယ်ဆက်ဖိတ်ခေါ်ပါတယ်ဆက်ဒီစင်တာရှိရင်ဆက်ပြီးတော့ဖြည့်ဆွတ်ဆွေးနွေးစင်တာရှိရင်โอเคကျွန်တော်ကเนาะအခုတော့ဒီကိရိုင်မြူတာဒီမိုကရေစီပြည်ဆွေးရဲ့ဥပဒေပါအစ်စ်မောင်တို့ပါတော့ဒီရှမ်းပြည်တနယ်လုံးရဲ့ပမာတိုင်းရင်းသားကုစလေလောင်းဖြစ်လဲယူကောက်ပွဲမှာဝင်ရောက်ရှင်းပြမှာဖြစ်ပါအဲ့တော့ခုနဒီဆရာတို့ဆွေးနွေးသွားတဲ့အပိုင်းမှာကျွန်တော်ခုလက်တွေ့ကြုံရတာပေါ့နော်ဒီတရံလေးရမယ်ဒီနေ့အထိပေါ့ကျွန်တော်တို့ပင်လောင်မျိုးနယ်သွားတယ်ကျွန်တော်ဘုံမျိုးနယ်သွားတယ်နောက်ဖက်ကုံမျိုးနယ်ပေါ့နော်ကျွန်တော်ဒီမဲဆွဲစီယုံကြီးသွားခဲ့တဲ့အပိုင်းမှာအဲ့ဒါကိုလည်းကျွန်တော်အရင်လုံးက NPC နဲ့တော့ဟာဘုံကြီးဦးအောင်မင်းရဲ့နောက်မဲလုံးဘုံကြီးပုံမှုကြီးအောင်သူတို့လည်းကျွန်တော်တင်ပြဘူးဒါပေမဲ့ဘာမှမဖြစ်လာခဲ့ဘူးပေါ့နော်အဓိကကဘာလဲဆိုတော့ဒီ B2Z လက်နက်ကင်ဖွဲ့တွေပါ။ဒါစီမရှိကမရှိတော်လာနေတာဟုတ်တောင်ကြီးမျိုးနယ်ထဲမှာလည်းကျွန်တော်တွေ့ရတယ်။နော်။ဘယ်သူကထိန်းချုပ်လို့ထိန်းချုပ်ထားမှလည်းမသိဘူး။ကျွန်တော်ညောင်ရွှေရနေပင်လောင်တက်သွားတယ်မဟုတ်ဘူးကသာမှ။ကျွန်တော်ကားတောက်စီးနဲ့တက်သွားတယ်။နောက်ကနေ PNA တစိမ့်ပါတယ်။ဒါစစ်ယူနီဖောင်းပျောက်ကြားယူနီဖောင်းနဲ့လက်နက်တွေနဲ့ကျွန်တော်နောက်ဆိုင်ကနေလိုက်လာတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ကဒီမဲဆွဲစီယုံကြီးသွားတယ်ဆိုတာကျွန်တော်ဘာလက်နက်မှလည်းမပွားဘူးเนาะကျွန်တော်တို့ကပြည်သူလူထုနဲ့ထိတွေ့ဖို့ပဲသွားတာအဲ့တော့ဟိုဘသူကဒီဟာတွေကိုကောက်ွယ်စောင့်ရှောက်ပြီးမလဲနောက်ပြီးတော့ပြည်သူလူထုတွေကိုတော့ချင်းချောင်းယုံနဲ့မကောက်ဘူးเนาะဒီရွေးကောက်ပွဲဝင်မဲ့ကိုယ်စားလှယ်လောင်းနေနိုင်ငံရေးပါတီတွေဟုတ်ပါ
ချင်းချောင်းနေတဲ့အဆင့်မျိုးကြတော့ကျွန်တော်အမြဲပြောပါတယ်ဒီရွေးကောက်ဖွဲရဘယ်တော့မှလွတ်လပ်မြတ်တာတဲ့ရွေးကောက်ဖွဲမဖြစ်နိုင်ပါဘူးအထူးသဖြင့်ကျွန်တော်ပြီးနေမှာတော့မဖြစ်နိုင်ပါဘူးเนาะတောင်ကြီးမြို့နယ်တွေမှာဆိုရင်ဟိုဘက်ထွက်သွားရင်ကျွန်တော်တို့ကြောက်တလုံးကြီးမြို့နယ်ခွဲလို့ခေါ်တာပေါ့เนาะနောင်ကားကိုရောက်တာနဲ့လက်နဲ့ကင်နေရအဆင့်နဲ့စောင့်နေပါတယ်ကျွန်တော်တို့သ
ก็จะเราเต็มยันซองนัทเอาเสร็จเลยเนี่ยตัวเต็มเต็มเสร็จจับปอนะจะเราซีไวไวน่าเลยบ่ทุกตัวดีเล่นเนี่ยการเพื่อสีเดียบิดูเสร็จเลยนัดที่ทานเนี่ยบิดูเสร็จสักชิ้นเดียวนะจำเราอย่างได้เอาเข้ามานะไอ้เราดีเท่งก็แม่ตัวลานในดาดีบิดูลูดูปอเชิงเช่าในดาดีตลอดประตูว่าตาวงจีบีมาเลยสักตัวเมจิมาที่สุดเดียวมาเลยโอเคที่สุดเดียวมาเลยโอเคคุณอาว่า อุตมาดูตัวนั้นรู้ไหมบ่ใช่หรือไม่พิจารณาตัวนี้เราลงนาเรียไปมีเงินชีเลยที่เราคิดสามารถจะรอจะรู้ไม่รู้มิวสับปีรอเชื่อใจตัวอเมริกาที่จะมาเลยใช่ไหมเป็นมุกที่เสียเนาะเนาะมุกที่มองดูเราดูแบบอะไรชีบาร์เนาะเนี่ยที่เราทำงานมาเลยชีเลยไม่รู้เลยจะเนาะเห็นมาเลยจะเนาะรู้ยามันอะไรจะเป็นยังไงเราสุดท้ายจะเนาะเห็นได้ตรงนี้ ที่ดูเสร็จประเดี๋ยวนะเสร็จตายเนี่ยที่จะคุกกันออกมาเราชาร์จไปเลยด้วยจันทร์เราจันทร์เราเนี่ยเจ็ดตัวเลยนั่งชิดเลยที่ดูเสร็จเลยที่ดูเสร็จเลยไอ้เราจันทร์เราสิมาตรงนี้ยังเนี่ยเดี๋ยวจะลงชิดเลยไอ้ยาเสร็จเลยจันทร์เราว่าเนาะแต่คนนี้ยังไม่รู้ว่าจันทร์เราติดตามชิบาร์เลยจันทร์เราเนี่ยตัวคนนี้ดีพิจารณาไปยังโดนจันทร์เราลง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 
တော်တော်စစ်တိုင်းကိုတဲ့မတင်ပြဘူးသက်ဆိုင်ရာကျွန်တော်လုပ်ငန်းဝင်ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့စက်တိုင်းကြီးနေတယ်ဆိုတော့ဆောင်းပို့ချင်တယ်ပြန်ပါအဲ့တော့အဲ့ဒီအဲ့ဒါဟိုပြောသလိုပါနော်ဒီလဲပေးတဲ့နေ့မှာအဲ့လိုကိုယ်ကားမဖြစ်အောင်လဲကျွန်တော်တို့ကဖိပေးရမှာပေါ့ဘောကကျွန်တော်တို့ကไก่900တွင်းမှာနော်ကျွန်တော်တို့လက်ဝင်လို့ရှိဘူးနော်မင်းရုပ်ကော်ပဲဖြစ်ရှိဦးလေးလာလို့အဲ့ဒီမှာရှိမှာကျွန်တော်တို့ဒီမဲယုံတွင်းမှာရှိမှာမဲယုံမှုရှိတယ်နော်သူ့မဲယုံမှုရှိတယ်မဲစီးရှိတယ်ဟုတ်เนาะအထူးရဲတွေမှာကျွန်တော်တို့အထောက်အပံ့မရှိပါဘူးဟုတ်ကဲ့ဒီမယုံပြပါလေထားပါကျွန်တော်ဆိုရင်ကျွန်တော်ဆိုခရိုင်ဆက်ဖြစ်တယ်အထူးရဲရလေတယောက်သေးဆိုပြည်သူစစ်တယ်အများကြီးနိုင်ပါမလားဆရာမိုးလေးဆိုရင်တော့ပြည်သူစစ်ဆိုတာဟုတ်ဒီတောင်ကြီးလိုမြို့ပေါ်မှာတော့ရှိနိုင်ပါဘူးစောစောကဆန်းနေတဲ့ဟောပေါ့เนาะကောင်းပြရအောင်เนาะတိုးတော့ကျွန်တော်တို့ကစောစောကျွန်တော်ပြောတယ်လို့ပေါ့ဒီလိုဖြစ်စဉ်ကိုဖြစ်မယ်ဖြစ်လာရင်တော့ကျွန်တော်တို့ဟာရီးဆက်တဲ့အုပ်ချုပ်ရေးဖွဲ့စည်းပြီးเนาะသက်ဆိုင်ရာဖွဲ့စည်းเนาะဒီလည်းအများဆုံးကျွန်တော်တို့ကလာဆက်ပြောင်းကျွန်တော်လုပ်ပြရမှာပါဒါလည်းရှိရမယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟွာဆရာပြောထားတဲ့အထဲမှာနည်းပတ်သက်ပြီးတော့ဗောနော်ဒီကိုစလင်နောက်နေနဲ့ရောအဲ့ဒီလူစစ်ကိစ္စတွေဆက်ပြီးဆွေးနွေးပေးပါဦးခင်သူတွေကမလာရဲတော့ဦးထင်တယ်ဟုတ်ကဲ့ဘယ်ဘယ်နကောကမှဒီမဲပေးဖို့တော့မှမဲစင်းကြည့်တဲ့ချိန်မှာတစ်ချိန်ဟိုဘယ်လိုပြောသူတို့အခက်ခဲရှိတာဗောနော်အစောပိုင်းတော့တော့အိမ်တော့သူ့ဇာလိုက်စီးတယ်ဒါခါဟုတ်ပြီနောက်တစ်ချိန်ခါကျတော့အခက်အဆင်လဲစီရောတိုင်နေကမပင်နေရောက်ကုန်မှမဒီမဲစာရတဲ့ပြန့်ကျဲပေါ်မှာလဲသူတို့စိတ်ညစ်နေတာတပိုင်းသုံးနေကြစကလုံးလိုမျိုးပေါ့ပယ်မင်းတက်တက်ကိုလုံးမကိုစားရတယ်ဆိုတော့ပုံစံမျိုးပြန်ထွက်လာမယ်လို့လည်းကျွန်မထင်ပါတယ်ဟုတ်ကဲ့ CS ကိုကျတော့အဲ့လိုအဲ့လိုအခြေအနေမှာဘယ်လိုမျိုးတင်ပြပါလဲကျ CS အနေနဲ့စောင့်ကြည့်ပြီးတော့ဒါကိုထောက်ပါပါဆိုတော့ဟုတ်ကဲ့ကျွန်တော်တို့အခုတချို့ကိစ္စတွေလည်းကျွန်တော်တို့ဒီမှာတန်းတင်ထားတဲ့ကိစ္စတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့ကတော့